Hello everyone, welcome back. Today is day 3 neighbor, no? So what we're gonna learn today? Today, bari la jamle. Today HTMLရဲ့ no basis အကြောင်းအရာတွေတွေကနောက်ထပ်အကြောင်းအရာတချို့ကိုထပ်ပြီးတော့တက်လှမ်းရမှာဖြစ်ပါတယ်။အဲလိုဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒါကျွန်တော်ရေးထားတဲ့စာအုပ်လေးပေါ့နော် HTML စာအုပ် What is HTML နော် HTML ဆိုတာဘာလဲဆိုတော့ hypertext markup language ဒါသူရဲ့အရှိပေါ့ HTML hypertext markup language or HTML is the basic code that makes the foundation of every website on the world wide web နော် website ပေါ်မှာရှိတဲ့ဒီinternet ပေါ်မှာရှိတဲ့ website တွေအကုန်လုံးကအဓိက foundation ကပါ HTML HTML ကဘာအတွက်သုံးတာလဲဆိုလို့ရှိရင် used for making a text and other page content and for defining how a web page is structured web page ကိုဘယ်လို structure လုပ်မယ်ဆိုတာတွေကိုသတ်မှတ်တာဖြစ်ပါတယ် web page is made of a lot of content text image even video တွေပါမယ် text တွေ image တွေပါမယ် each of these piece of content is made using HTML syntax okay so setting your tools ဆိုတာဘာပြောတာလဲဆိုတော့ကျွန်တော်တို့ကဒီကောင်ကိုစပြီးတော့ကျွန်တော်တို့လေ့ကျင့်တော့မယ်ဖြစ်ဖြစ်စပြီးသုံးတော့မယ်ဖြစ်ဖြစ်ဘာလုပ်မလဲကျွန်တော်တို့က browser လုပ်မယ်နောက်ပြီးလို့ရှိရင် text editor web editor လုပ်မယ်เนาะမနေ့အဲ့ဒါတွေကရှေ့မှာပြောခဲ့ပြီးသားရယ်เนาะဒါပြန်ပြီးတော့ review ပေါ့ပြန်လဲသုံးသက်ရှင်းပေါ့ဒီ browser မှာဆိုလဲသိပြီးသားပဲ Google Chrome ရှိတယ် Firefox ရှိတယ် Safari ရှိတယ် Internet Explorer ရှိတယ် Opera ရှိတယ်ဒါနာမည်ကြီးတွေပေါ့เนาะတခြား browsing software တွေလည်းရှိပါသေးတယ်เนาะဟုတ်ပြီဒါတွေတခုခုရှိဖို့လိုတယ်ပေါ့ text editor တွေကလည်းရှင်းပြပြီးသားပဲ Notepad ရှိတယ် Notepad+ ရှိတယ် Sublime Text ရှိတယ် Adobe Dreamweaver ရှိတယ် Microsoft ဟိုဟာရှိတယ်เนาะ Microsoft Visual ရှိတယ်เนาะဒါကိုကြိုက်တာသုံးလို့ရတယ်ဒီစာအုပ်လေးကတော့ကျွန်တော် Adobe Dreamweaver 5ကိုသုံးပြီးတော့ရေးထားတာပေါ့နော်ကဲဟုတ်ပါပြီဒီနေ့ကြံရှိနေတဲ့အပိုင်းတွေကိုဆက်ပြီးတော့သင်ကြတာပေါ့ okay ဟုတ်ပြီ HTML documents all HTML document mastered with document type declaration เนาะ exclamation mark dot type HTML เนาะဒါမှဘယ်လိုမျိုး automatically basic structure ကိုရေးလို့ရတယ်ဆိုတာကိုလည်းမနေ့ကသင်ပေးခဲ့ပြီးပြီ Sublime Text မှာဆိုရင်ဘယ်လိုရေးเนาะ Visual Studio မှာဆိုလို့ရှိရင် Visual ဟိုမှာဆိုရင် code မှာဆိုရင်ဘယ်လိုရေးဆိုပြီးဒါသင်ပေးခဲ့ okay ဟုတ်ပြီဒီနေ့ HTML ရဲ့ heading တွေအကြောင်းကိုသင်မယ် heading တွေကကြတော့ကျွန်တော်တို့ဒီ HTML မှာအသုံးဝင်တယ်ကျွန်တော်တို့ဒီကိုယ့်ရဲ့ web page မှာ content ပေါ်ကိုမူတည်ပြီးတော့သူကအရေးကြီးရင်ကြီးသလိုမှန်မှန်ကန်ကန်သုံးပေးဖို့လိုတာပေါ့နော်ဒီနေရာမှာ H1 ပေါ့နော် H1 tag define most important heading အရေးကြီးဆုံး heading ကို H1 ကသတ်မှတ်ပေးတယ် H6 ကကျတော့ define the least important heading เนาะအရေးကြီးတာအနည်းဆုံးပေါ့နော်ပြောရမယ်ဆိုလို့ရှိရင်အနည်းငယ်သာအရေးပါတယ်เนาะကိစ္စမျိုးဆိုရင် H6 ဒီကောင်ကကျတော့အရေးကြီးဆုံးကနေနည်းနည်းလေးပဲအရေးကြီးတာဟော1ကအရေးကြီးတယ်1ကအရေးကြီးဆုံးပဲเนาะ6အရေးကြီးတယ်6တဲ့5ကပိုအရေးကြီးတယ်5က4 3 2 1 1အကြီးဆုံးပဲ okay အမျိုးလေးမှတ်လိုက်ကဲဟုတ်ပြီဒီလိုမျိုးလေးကျွန်တော်ရေးလိုက်မယ်ပေါ့ရေးလိုက်မယ်ဆိုလို့ရှိရင် results ကဘယ်လိုရမလဲဆိုရင်ဒီလိုရမယ်ဒါ H1 ဆိုလို့ရှိရင်ဒီလိုစာလုံးအကြီးနဲ့ရမယ် H2 ဆိုရင်ဒီလိုရမယ် this is heading 2 this is heading 3 this is heading 4 this is heading 5 this is heading 6 so let's write together okay ကျွန်တော်တို့ Sublime Text ကိုဖွင့်လိုက်မယ် Sublime Text 3ကိုကျွန်တော်ဖွင့်လိုက်ပြီမနေ့က D1 ပေါ့နော်တကယ်ဒီနေ့ Day2 ဆိုလို့ရှိရင်လည်းရတယ် new file ပေါ့နော်ဒီမှာ file နဲ့ကနေပြီးတော့เนาะ new file ကိုနှိပ်လိုက်တယ်ရပြီဒါကောင်လေးကိုကျွန်တော်တို့ save လိုက်မယ် file နဲ့က cs နဲ့ save လိုက် cs ဘာနဲ့ save မလဲဆိုတော့ဒီနေ့က day2 ဖြစ်တယ် day2.html don't forget to put .html okay and then click to save ဒါဆိုလို့ရှိရင်ဒီမှာ day2 ဆိုပြီးရသွားပြီဒီမှာ day1 မနေ့ကလုပ်ခဲ့တာရှိတယ်ဒီကောင်လေးကိုပိတ်ရှင်ပိတ်ထားလိုက်လို့ okay ဒါ day2 ပေါ့ဟုတ်ပြီ basic structure ကိုရေးမယ်ဆိုလို့ရှိရင်ဒါဘာရေးမလဲ html ရေးမယ် under column basic structure ပြီးသွားပြီ title မှာကျွန်တော်ရဲ့ဒီ YouTube channel ကိုပဲရေးလိုက်မယ်နော် YouTube channel ကိုလည်း subscribe လုပ်ပြီးတော့ update လုပ်ရပါတယ်နော်ဒါမှကျွန်တော်နောက်ထပ်ဒီလိုမျိုး video တွေထပ်ပြီးတင်ဖို့အားရှိမှာဖြစ် okay အဲဆို computing for e လို့ပေးလိုက်ပြီဒီနေ့ heading အကြောင်းပေါ့နော်paragraph အရင်ရေးမယ်ကျွန်တော်တို့ထုံးစံအတိုင်းless than smaller than ထဲမှာကျွန်တော်တို့ p ဆိုတဲ့ paragraph ကိုထည့်ရေးမယ်ပြီးရင်ကျွန်တော်တို့က
ဒီမှာ greater than less than b ထဲမှာ slash လေးထည့်ပြီးလိုက်ရင် close tab ဖြစ်သွား today is writing writing heading နော် writing heading testing heading okay ဒီနေ့အကြောင်းအရာပေါ့ဟုတ်ပြီလေ okay the first one is h1 okay h1 h1 this is heading 1 okay this is heading 1 okay now number 2 h2 sorry this is heading 2 okay this is heading 2 and h3 this is heading 3 okay like that okay ကဲ h6 ကိုကြော်ချလိုက်မယ်နော်ဆောနာကကျွန်တော်စာအုပ်နဲ့ပြပြီးသွားပြီနော်ကြော်ချလိုက်တော့မယ် heading sorry heading 6ဒီမှာပြန်ပြင်လိုက်မယ်နော် heading ဒီကောင်ကျွန်တော်6လို့ရှင်နော် okay heading 6ဒီကောင်လေးကိုကျွန်တော်တို့ structure ကြရေးမယ်ဆိုလို့ရှိရင်เนาะဒီလိုလေးခွာပြီးတော့ရေးတင်တာပေါ့နော်ဒါအစရေးကြတဲ့ကဒါလောက်အောင်ပေါ့နော်ရေးပြီးမှတော့ဒီလိုမလုပ်နိုင်ဘူး okay ဟုတ်ပြီလားဒါဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုစိတ်လိုက်မယ် control s ရနှိပ်လိုက်เนาะပုံမှန်အားဖြင့်ဆိုရင်တော့ right click ခောက် open in browser လို့ရတယ်ဒါပေမဲ့ကျွန်တော်မှမရဘူးဘာဖြစ်လို့မရလဲဆိုလို့ရှိရင်ကျွန်တော်က default ဒီ opening ကိုကျွန်တော်ဘာလုပ်ထားရလဲဆို sublime text လုပ်ထားဒီမှာ day 2ရှိတယ်เนาะ right click ခောက်ကို default ထားခြင်းတဲ့ဟာကိုဘယ်လိုပြင်လဲဆိုရင် right click ခောက်မယ် right click ခောက်ပြီးတော့ properties ကိုသွားမယ်ကြာလာတဲ့ပေါ်ရမင်းလေးอ่ะအဲ့ဒီမှာကျွန်တော်ကဒီ default ကိုဘာထားလဲဆိုတော့ sublime text ကိုထားအဲ့ဒီမှာကိုပြောင်းရှင်ပြောင်းလို့ရတယ် open with ဆိုပြီး open with Google Chrome လို့ထားလိုက် okay ပြီးရင် apply လို့လုပ်လိုက်ပြီးရင် okay ပေးလိုက်ဒါဆိုရင်အကုန်လုံးက Google Chrome နဲ့ပဲဖွင့်တော့ okay ဟုတ်ပြီနော်အဲ့ဒါပေမဲ့တစ်ခုပါရှိလဲဆိုကျွန်တော်တို့ကတစ်ခုကိုရွေးလိုက်တစ်ခုကိုစွန့်လို့ရတယ်ဒါလူဘဝနဲ့အတူတူပဲဒီကောင်ဒီတိုင်းဖွင့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘာဖြစ်သွားလဲဆိုလို့ရှိရင်ဒီမှာ Google Chrome အနေနဲ့ပဲကျွန်တော်တို့ပေါ်မှာ web editor အနေနဲ့မပေါ်တော့ဘူး web editor အနေနဲ့ပေါ်ချင်ဘာလုပ်ရမလဲ right click ခောက်မယ် open with ဆိုပြီးတော့ကျွန်တော်တို့ကဒီ sublime text ကိုရေးပေးဒါမှမဟုတ်ရင် sublime text တဲ့ကနေပြီးတော့ကျွန်တော်တို့က open folder ဆိုပြီးတော့အဲ့ဒီတွေကသက်ဆိုင်ရာကိုရွေးရမယ်โอเคဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော် default application လေးဒါပြောင်းလိုက်ပေါ့နော်ထားလိုက်တော့ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော် right click ခောက်မယ် open in browser နှိပ်လိုက်မယ်ဟောဒါဆိုရသွားပြီနော်မနေ့ကတော့ default application မပြောင်းထားတော့ကျွန်တော်တစ်ခါသွားပြီးဖွင့်နေ today's writing heading ဒီနေ့က heading ကို sanction ဖြစ်ပါတယ်ဒါ paragraph ဒီမှာအရေးကြီးတဲ့အကြောင်းညာ this is heading 1 this is heading 2 this is heading 3 4 5 6လာမယ် heading 6ဆိုရင်ဒါမျိုးတေးသေးလေးဖြစ်သွားတယ် okay ရပြီကဲဒါဆိုကျွန်တော်တို့နောက်တစ်ခုဆက်လေ့လာမယ် heading ဘိုင်းကိုပြီးသွားပြီเนาะနားလည်မယ်ထင်တယ်နားမလည်လို့ရှိရင်ကျွန်တော်ကိုပြန်မေးလို့ရတယ် paragraph ကတော့သိပြီးသွားပြီ HTML paragraph are defined with the b tag เนาะ example this is a paragraph this is another paragraph ဒါဆိုလို့ရှိရင်စာပိုင်းအကြောင်းနှစ်ကြောင်းဒီလို paragraph နှစ်ခုရလိမ့်မယ်เนาะဟုတ်ပြီနော်ဟုတ်ပြီ HTML link เนาะ HTML link ကိုမပြောခင်မှာဒီကောင်ကကြတော့ကျွန်တော်ဒီမှာဒီကောင်လေးကို copy ကူးလိုက်မယ်ဒီကို copy ကူးလိုက်မယ်ကဲကျွန်တော်တို့မှာ paragraph ရေးပြီးသားရှိတယ်နော်ဒီကိုကျွန်တော်ဒီလိုလေးကူးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီလိုလေးရဟုတ်ပြီနော်ဒီလေးရလာမယ်အဲ့ဒီမှာကျွန်တော်ကနေပြီးတော့ဒီမှာ paragraph this is a writing heading this is a paragraph this is another paragraph ဒါဆိုလို့ရှိရင်ကျွန်တော်တို့ကစာပိုက်ဒီ ptet တစ်ခုကိုစာကြောင်းတစ်ကြောင်းစီပြင် control s ရနှိပ်လိုက် right click open with browser ဒါဆိုရင် today's writing heading this is a paragraph this is another paragraph ဆိုကျွန်တော်အဲ့လို ptet ကိုမသုံးချင်ဘူးနှစ်ခါမသုံးချင်ဘူးဒါပေမဲ့ဒီလို line break လုပ်ချင်နော်ဘယ်လိုလုပ်ရမလဲပြောပြမယ်
ကျွန်တော်တို့ကဒီတိုင်းတောက်လျှောက်ကြီးရေးသွားမယ်ပေါ့နော်ဥပမာအပြင်ဟုတ်ပြီကျွန်တော်ကဒီမှာကောင်လေးကိုဖြတ်လိုက်မယ်နော်ဒီကောင်လေးကိုဖြတ်လိုက်မယ်ဒီမှာ arrow ren loran ဒါဟိုခဏခဏသုံးတဲ့ကောင်လေးပေါ့နော်အဲ့မှာပြီး loran လို့ရိုက်ပြီး tag sorry ဒီမှာ arrow ren loran လို့ရိုက်မယ်နောက်က tab ပါဖြတ်လိုက် loran လို့ရိုက်ပြီးတော့ tag key ခုံလိုက် loran လို့ရိုက်ပြီး tag key ခုံလိုက်ရင်ဒီလိုစာလေး auto ပါလာတယ်ပြီးတော့ဒီမှာ close p tag လေးပါ auto ပါပြီးသား loran ip send เนาะဒီကောင်အဓိပ္ပာယ်ရှိတာမရှိတာတော့ခြားပါဒီကောင်ကကုတ်တင်ရေးပြီဆိုလို့ရှိရင်အလွယ်တကူခေါ်သုံးတဲ့ဟာလေးပေါ့ p tag ကိုရေးမယ်ပြီး loran လို့ရေးပြီးတော့ tag key ခုံလိုက်ရင်ဒီစာလေးရတယ်ဒါလေးကို save လိုက်မယ်ဟုတ်ပြီလား save ပြီးတော့ right click ခေါက်ပြီး open in browser လို့နှိပ်လိုက် open in browser လို့နှိပ်လိုက်ရင်ဒီလိုကြီးဖြစ်သွားတယ်စာတွေကဒီမှာအဆုံးထိရေးသွားတယ်ဒီအဆုံးထိဒီဘက်ကိုရောက်ဒီမှာရေးတာကတော့ Latin ဘာသာစကားလို့ပြောတာပဲเนาะကျွန်တော်တော့မသိဘူးဒီမှာအဆုံးထိရောက်ပြီးတဲ့အခါမှာနောက်တစ်ကြောင်းကလာတယ်ကျွန်တော်ကအဲ့လိုမလာချင်ဘူးဥပမာအပြင်ဒီနေရာမှာကျွန်တော်ဒီ full stop နေရာမှာကျွန်တော်ဆုံးချင်တယ်ဘယ်လိုဆုံးမလဲเนาะ p tag ကိုနောက်တစ်ခုသုံးလို့ရတယ်ဒါဆိုလို့ရှိရင် p tag တွေချုပ်ပွားကုန်မှာပေါ့เนาะအဲ့လိုမသုံးဘူးဘယ်လိုသုံးမလဲဆိုရင်ဒီမှာပြမယ် full stop ပဲနေရာမှာဆုံးလဲ full stop here full stop ကျွန်တော်တို့ဘာ tag လေးကိုသုံးလဲဆိုတော့ br ဆိုတဲ့ tag လေးကိုသုံးပါတယ် tag လေးကိုသုံးလိုက်မယ်ဒီမှာဆိုလို့ရှိရင် full stop နဲ့ရှားသွားပြီเนาะဒီမှာကြည့်လိုက်မယ်ကျွန်တော်ဒီမှာ consequence ဆိုတဲ့နေရာမှာ break tag ပေါ့နော် br ဆိုတာ break ပဲ break tag ကိုကျွန်တော်သုံးလိုက်တဲ့အတွက်ဒီနေရာမှာ break ဖြစ်သွားတယ်ဟုတ်ပြီเนาะနောက်တစ်နေရာမှာထပ်ပြီးဒီနေရာမှာလည်း break လုပ်ရှင်တယ်ဆိုလို့ရှိရင် br tag ကိုကျွန်တော်သုံးလို့ရတယ် sorry br လို့ရေးလိုက် br လို့ရေးပြီးဒီမှာဒီ suggestion code suggestion ကပေါ်နေပြီ br လို့ပေါ်နေ enter ခောက်လိုက်ရုံเนาะ enter ခောက်လိုက်ရုံရပြီပြီးရင် save မယ် save ပြီးရင်ကျွန်တော် open in browser ကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာနောက်တစ်နေရာလဲအဲ့လိုမျိုးခွဲပေးသွားတယ်ဟုတ်ပြီနော်ဟုတ်ပါပြီဒီနေ့ပြောပြပေးခဲ့တာကတော့ကျွန်တော်ဒီ heading အကြောင်းကိုပြောပြခဲ့တယ်ပြီးတော့ p tag ကိုပြန်ပြီး review လုပ်သွားတယ်နောက် break ဘယ်လိုသုံးလဲဆိုတာလေးပြောပြပေးခဲ့တာပါအားလုံးနားလည်လိမ့်မယ်လို့ထင်ပါတယ်